အားလုံးမင်္ဂလာပါ။ California YouTube Channel ကနေတင်တို့အားလုံးကိုနှွေးတွေးစွာကြိုဆိုပါရစေ။ကျွန်တော် YouTube Channel ကို Subscribe မလုပ်သေးသောသူများ Subscribe လုပ်ပေးဖို့ Like လုပ်ပေးဖို့ Notify Bell ကောင်းလောက်ကိုလည်းထိုးပေးဖို့ကျွန်တော်အနေနဲ့မေတ္တာရပ်ခံပါရစေ။ကျွန်တော်ဒီနေ့မှာမြင့်မြတ်သောအမျိုးသမီးဖြစ်ရန်ဥပဒေ5ခုဆိုတဲ့အကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါရစေ။ကျွန်တော်လောကမှာမြင့်မြတ်တဲ့အမျိုးသမီးဖြစ်ဖို့ရအမတန်မှရေးကြီးပါရစေ။မြင့်မြတ်တဲ့မျိုးသမီးဖြစ်ဖို့ရာအဓိကလိုအပ်တဲ့ဥပဒေ5ခုကတော့နံပါတ်1တင်းရဲ့စိတ်ခံစားမှုကိုထိန်းပါ emotion ကိုထိန်းရမယ်နံပါတ်2စီးကမဲရှိပါနံပါတ်3ကိုလုံးပညာကိုသင်ပါနံပါတ်4တင်းရဲ့ပန်းတိုင်ကိုအမြဲအာရုံစိုက်ပါနံပါတ်5ကိုယ့်ကိုယ်ကိုယုံကြည်မှုရှိအောင်တည်ဆောက်ပါ self confidence ရှိအောင်တည်ဆောက်ပါအတွက်ကြောင့်အမျိုးသမီးအများရှိတဲ့အဲ့ဒီထဲမှာမြင့်မြတ်တဲ့မျိုးသမီးဆိုတာရှားတယ်ဒါပေမဲ့ကိုကိုကိုမြင့်မြတ်တဲ့အမျိုးသမီးဖြစ်ဖို့ရန်ဒီဥပဒေ5ခုကိုလိုက်လျှောက်ခြင်းအပြင်တင်တို့အနေနဲ့မြင့်မြတ်သောအမျိုးသမီးများဖြစ်နိုင်ဖို့ရန်ဖဖရားအနေနဲ့ကောင်းကြီးချပေးပါစေအဆုံးတိုင်ကြည့်ပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်